ပါခင်ဗျာဒင်းနေမီဒီယာကုမ္ပဏီ Netro Media Group ရဲ့ Forget Season ကနေကျူဆိုပါတယ်ဒီစီဇန်ကတော့တိုင်းသားဒေတာတွေကဖြစ်ပြတွေနဲ့ဆက်ဆက်တဲ့တည်င်းတွေကိုစူးစူးတင်ဆက်ပေးနေတာဖြစ်ပါတယ် NMG ရဲ့ Forget ထုတ်လွှင့်ချက်တွေကိုတိုက်ရိုက်နားဆင်နိုင်သလိုဒေါင်းလုဒ်ထားပြီးအစဉ်ပြေတဲ့အချိန်မှနားထောင်ရင်လည်းရပါတယ်ကျွန်တော်က Software ပါ ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့တနင်္လာမျိုးနေ့တမီလာချီဝါနီက၅ရပ်တာတိုက်ပွဲအတွင်းစစ်ကောင်စီဘက်ကဆေးဘုတ်တယောက်အပါအဝင်၅ယောက်တိဆုံပြီး၁၀ယောက်ကျော်ဒဏ်ရာရရှိခဲ့ပါတယ်။မွန်ပြည်နယ်ကြက်မြောမျိုးနယ်က NLD ပါတီလွှတ်တော်ကိုယ်စားလှယ်ဟောင်းတယောက်ရဲ့နေအိမ်ကိုစစ်ကောင်စီကချေပလိုက်ပါတယ်။ဒူဝေခန်ရီပြည်မျိုးနယ်ကန်ပေါက်ဒေသမှာတော့မြောက်သမီး၄ယောက်ကိုမော်ရဝတီရီတက်ကပန်းတပိတ်ဆင်နွှဲတဲ့ဆိုပြီး8ယောက်ဖမ်းဆီးသွားပါတယ်။ မော်လမြိုင်ရေတိုရဲ့အမတ်ရှိကားလမ်းမကိုတော်လဟိပူပေါင်းအဖွဲ့တွေကစစ်ဆင်မှုတွေဆက်တိုက်ပြုလုပ်နေပါဗျ။သတင်းလွှာထဲမှာတော့စกายတိုင်းဒိတကြီးအင်းတော်မြူနယ်ထဲမှာစစ်ကောက်စီတက်ကလက်နက်ကြီးတွေနဲ့နေတိုင်းပိတ်ခတ်နေတာကြောင့်ထီခိုက်တန်ရတာတွေရှိနေတယ်ဆိုတဲ့သတင်းပေးပို့ချက်ကိုကြားကြရပါပါ။အခုတော့သတင်းတွေကိုကျွန်တော်နဲ့အတူအာမီကတင်ဆက်သွားမှာပါ။ တနင်္လာနေ့ညနေကမိနာချင်းဝါနီမှာဖြစ်ပွားခဲ့တဲ့9ရတာတိုက်ပွဲအတွင်စစ်ကောင်စီဘက်ကစေဘို့တယောက်ပါဝင်9ရောက်တိဆုံးပြီး10ရောက်ကျော်ထိခိုက်ဒဏ်ရာရှိသွားတယ်လို့ဘဲမလိုက်ပျောက်ကြားတတ်ဖွဲ့တနင်္လာနေ့ကထုတ်ပြန်ထားပါဗင်အား60ခန့်ရှိတဲ့စစ်ကောင်စီစစ်ကြောင်းနဲ့ KTHL ဘဲမလိုက်ပျောက်ကြားတတ်ဖွဲ့ SWDF ပိတ်ပါကဖဗိတ်ခိုင်တက်ရင်နဲ့ဒုံတက်ဖွဲ့တောပုံးကြီးပြူပေါင်းတက်ဖွဲ့တွေနဲ့ ဇွန်လ18ရက်နေ့ကနေ20ရက်နေ့ထိတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။အဲ့ဒီတိုက်ပွဲမှာဒုံးတွေတိုက်ခိုက်တာတွေအပြင်မြေမြတိုက်ခိုက်မှုတွေကိုလည်းအခြေချင်းပြုလုပ်ခဲ့တယ်လို့ဖော်ပြထားပါတယ်။စစ်ကောင်စီရဲ့တင်းနှေသီခြေဆိုင်ခမာရ998တက်ရင်စစ်ကြောင်းဟာနည်းမျိုးစုံမျိုးနဲ့ရှင်းလင်းရအတွက်ဇွန်လ16ရက်နေ့ကစပြီးတကြက်ခြေရဝအုပ်စုဗန်းကျောက်ခြေရဝကိုရောက်ရှိလာခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်လက်နက်ကြီးပစ်ကူပြီးသမီးလာခြေရဝတွေကိုဝိုင်းရောက်လာတဲ့ စစ်ကောင်စီအဆောင်ကကော်တောကြေးရော့ကိုဆက်သွားဖို့ပြင်ဆင်နေတဲ့အချိန်မှာ PDF မှာမပေပောင်းတပ်ဖွဲ့တွေကဇွန်လ18ရက်နေ့မနေ့ပိုင်းကစတင်တွားရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါရယ်။သမီးလကြေးရော့ထဲမှာရှိနေတဲ့စစ်ကောင်စီတပ်ကိုဇွန်လ19ရက်နေ့ညနေပိုင်းအချိန်ထိအချင်းချင်းတိုက်ခိုက်ခဲ့ပြီးအထိနာသွားတဲ့စစ်ကောင်စီတပ်ကညပိုင်းမှာသမီးလကြေးရော့နောက်ကျောကရွာနီးမှာရှိတဲ့တောင်ကျောပေါ်ကနေဆုတ်ခွာသွားခဲ့ပါရယ်။တောင်ကျောပေါ်မှာခိုအောင်းနေတဲ့စစ်ကောင်စီတပ်ကို ရေကြိုင်ဒရုန်းတပ်ဖွဲ့ကလေးကြိမ်ဘုံသီချတတ်ခဲ့ခဲ့ပြီးနောက်တွားရောက်ရှင်းလင်းရာအီနာဂါဘုံသီလေးလုံးနဲ့တခြားစစ်တုံးပစ္စည်းတွေကိုသိမ်းဆည်းရမိခဲ့တယ်လို့ဗဲမလိုက်ပျောက်ကြားတပ်ဖွဲ့ပြန်ကြားရေးတာဝန်ခံကပြောပါရယ်ဇွန်လ20ရက်နေ့မနေ့ပိုင်းမှာစင်ကောင်းစီတပ်ကစင်ကောင်းကျွရဘဲကနေသူတို့အခြေဆက်ရခမရ998တဲ့ရင်ထဲကိုပြန်လည်ဆုတ်ခွာသွားခဲ့တယ်လို့ဆိုပါရယ်တပ်ဖွဲ့အတွင် PDF ပြည်ပောင်းတပ်ဖွဲ့တွေကဒရုန်းစစ်စုံရှင်းခဲ့ရပြီး တိုက်ပွဲဝင်သူအ ਨੇ ငယ်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့ထုတ်ပြန်ချက်ထမ်းမှရည်သာထားပါဗျာ။ဒါပြင်စစ်ကောက်စီဘက်ကပြစ်လိုက်တဲ့လက်နက်ကြီးတွေကြောင့်ဒေသခံ၄ဦးအပြင်းထန်ဒဏ်ရာရှိခဲ့ပြီးနေအိတွလုံးထက်မှလည်းထိခိုက်ပျက်စီးခဲ့တယ်လို့ဆိုပါရယ်။ဇွန်လ၁၉ရက်နေ့ညနေပိုင်းကလည်းတိုက်ပွဲဖြစ်ပွားတာမရှိပဲတင်းနှိုင်မြို့နယ်ရေဘော်ကျေးရွာကိုညမေကွင်းကျေးရွာချီဆိုင်စစ်ကောက်စီတက်ခမရ၅၆တက်ရင်က၁၂၀မမလက်နက်ကြီးနဲ့ပစ်ခဲ့ခဲ့တာကြောင့် ဖျားစေတီတွေထိခိုက်ပျက်စီးခဲ့ပြီးတက်ကြီးပိုင်းအမျိုးသမီးတယောက်လဲလက်နဲ့ကြီးကြည်စက်ထိမှန်ခဲ့သေးတယ်လို့ဒိတာခင်တွေကပြောပါရတဲ့တက်ပွဲတွေဖြစ်ပွားပြီးနောက်စစ်กองစီတက်ကလက်နဲ့ကြီးတွေနဲ့ပိတ်ခဲ့နေတဲ့အတွက်ညောင်မေကွင်6မိုင်၊စင်ကောင်း၊ဗန်လော၊ဗန်လင်း၊တမီလ၊ကော်တော့၊ရေဘော၊ဗန်ကျောက်တကြက်နဲ့ကျွဲထိန်ကုန်းကျွရကဒိတာကေတထောင်ကျော်စစ်비တိရှိောင်းနေရရတယ်လို့ဆိုပါရတဲ့ မောင်ပြင်းရဲ့စိတ်မြောမျိုးနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့လွှတ်တော်ကိုယ်စားလှယ်ဟောင်းဖြစ်သူဒေါက်ခေမျိုးမြင့်ရဲ့နေအိမ်ကိုတော့စစ်ကောင်စီကချိတ်ပိတ်လိုက်တယ်လို့ဒေသခံတွေကပြောပါရီစိတ်မြောမျိုးရှင်စောပူရက်ွက်သုံးပြည်သားနယ်လမ်းမှာရှိတဲ့လွှတ်တော်ကိုယ်စားလှယ်ဟောင်းဒေါက်ခေမျိုးမြင့်ရဲ့နေအိမ်ကိုစစ်ကောင်စီရဲ့လက်အောက်ခံတပ်ဖွဲ့ဝင်တွေကဇွန်လ20ရက်နေ့ညနေပိုင်းမှာလာရောက်ချိတ်ပိတ်သွားခဲ့တာဖြစ်ပါရီ ဒေါခင်မျိုးမြင့်ဟာစစ်တကအာဏာသိမ်းပြီးတဲ့နောက်ပိုင်းအကြမ်းဖက်မှုတိုက်ဖြတ်ရေးအုပ်ရည်ပုံမှန်နဲ့အမှုဖွင့်ခံထားပြီးလက်ရှိအချိန်ထိထွက်ပြေးတိမ်းရှောင်နေရတဲ့သူဖြစ်ပါရယ်ဒေါခင်မျိုးမြင့်ဟာ2015ခုနှစ်ရွေးကောက်ပွဲတုန်းကတိုက်မရို့မျိုးနဲ့မဲဆန္ဒနယ်အမှတ်1နေရာကနေ NLD ပါတီကိုစားပြုအနေနဲ့ဝင်ရောက်ရှင်ပြိုင်ခဲ့ပြီးအနိုင်ရရှိခဲ့တဲ့အပြင်2020ရွေးကောက်ပွဲမှာလည်းအနိုင်ရရှိထားတဲ့နှုတ်တော်ကိုစလေတယောက်ဖြစ်ပါရယ်စစ်တကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာပြည်내အတွင်းမှာရှိတဲ့ NLD တို့တော့ကိုစလေအများစုဟာရစက်ကြီးဥရိပုံမှန် 305ကကြီးနဲ့အမှုဖွင့်ခံထားပြီးတိရှိောင်းနေကြပါ रे ဒါပြင်ကရင်ပြည်နယ်ဖအံမြို့နယ်ထုံးအိုင်ကျေးရွာအမှတ်9ရပ်ကွက်မှာရှိတဲ့အနုကြီးရဲ့အလौတမဝင့်ကြီးဌာနဝင့်ကြီးနိုင်သူဝနခေါ်နိုင်ထုံးဖေရဲ့နေအိမ်ကိုစစ်ကောင်စီကဂျွန်လ23ရက်နေ့ညနေ3:00နာရီအချိန်လောက်ကဆက်ကပ်ပြီးတော့ချိတ်ပိတ်သွားတယ်လို့နှီးဆက်သူတွေကပြောပါ रे အခုလဂျွန်လတည်းမှာပဲအယာဝတီတိုင်းပုကလေးမြို့ကပြည်သူပိုင်နေအိမ်၃လုံးကိုလည်းစစ်တပ်ကချိတ်ပိတ်ခဲ့ပါတယ် ဘုတ်ကလေးမျိုးနေမှာရှိတဲ့အဲ့ဒီနေအိမ်တုံးလုံးရဲ့ပိုင်ရှင်တွေဟာနိုင်ငံရေးလှုပ်တဲ့ဆိုရဲဆွတ်ဆွဲကြတဲ့ဂျွလ3ရက်နေ့ကချိတ်ပိတ်သိန်းစည်းခံလိုက်ရတာဖြစ်ပါလေ စကောက်စီကသူတို့ကိုစန့်ကျင်တဲ့လှုပ်ရှားမှုမှာပါဝင်နေတဲ့သူတွေ၊ NLD ပါတီနဲ့ပတ်သက်ဆက်နွယ်တဲ့သူတွေအပြင် NLD, UNG, PDF အဖွဲ့တွေနဲ့ပတ်သက်ဆက်နွယ်မှုရှိနေတယ်လို့တန်တရားရှိရင်ဖန်စီစစ်စေးတာထောင်ချတာပိုင်ဆိုင်မှုတွေကိုသိမ်းဆီးပြီးတော့ချိတ်ပိတ်တာတွေကိုဇက်တိုက်လှောက်ဆောင်နေပါတယ်ဆက်အနာသိန်းကာလအတွင်းမိုးပြီနဲ့အပအဝင်တနိုင်ငံလုံးကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကလွှတ်တော်ကိုယ်စားလှယ်ရီနဲ့ပါတီဝင်တွေအရက်သားပြည်သူတွေစုစုပေါင်း625ရောက်ရဲ့နေအိမ်နဲ့ပိုင်ဆိုင်မှုတွေကိုစစ်ကောင်စီကချိတ်ပိတ်သိမ်းဆဲခဲ့တယ်လို့ NLD ကဇွန်လ23ရက်နေ့မှာထုတ်ပြန်ထားပါတယ်။ဒေါ်ခင်အေးဖြူမြနဲ့ခင်ပေါက်ဒီတာမအမျိုးသမီး4ယောက်ကိုမော်ရောက်ဒီရဲတက ဘန်ဒဘေးစင်းဝဲရဲဆိုပြီးလာရောက်ဖန်ဆီးသွားတယ်လို့ဒေတာခန့်တွေကပြောပါတယ်ဖန်ဆီးခံ့ရသူတွေကတော့ဒေါ်နေမြအတက်45နှစ်ဒေါ်စုဝေအတက်42နှစ်ညီမဒေါ်ဆက်တဲ့ဒေါ်မီလီအတက်39နှစ်နဲ့ဒေါ်မီချိုအတက်38နှစ်တို့ဖြစ်ကြပြီးသူတို့တွေဟာဖောင်းတော်ကြီးရွာကဒေတာခန့်တွေဖြစ်ပါတယ်ဇွန်လ20ရက်နေ့ညရှင်းတဲ့အချိန်ခန့်ကမောရော်ဒီရေတက်ကဖောင်းတော်ကြီးရွာကိုကာတုံးစီးနဲ့ရောက်လာပြီးသူတို့၄ယောက်ရဲ့နေအိမ်တွေမှာဝင်ရောက်ဖန်ဆီးခဲ့ပြီး ညာဆက်တနိုင်အချိန်ခက်မှာပြန်လည်ထွက်ခွာသွားကြပါတယ်။လာရောက်ဖန်စီတုံကဖောင်းတော်ချေရွာကစေကောင်းစီခံဥချိုရီမှုနဲ့အတူစစ်တပ်ထောက်ကမ်းသူတို့ချို့လဲပါဝင်နေလို့ရွာသားတွေကပြောပါရတယ်။ဖန်စီခံရသူတွေထဲကဒေါစုဝေဟာစစ်တပ်ကအာနာသိင်းပြီးနောက်လှပိုင်းအကြမှာညီမဖြစ်သူနဲ့အတူစေကောင်းစီတက်ရဲ့ခေါ်ယူစစ်စေတာကိုခံရဖို့တဲ့လို့ဒေသခံတွေကပြောပါရတယ်။ဖန်စီခံရတဲ့အမျိုးသမီး၄ယောက်ကိုအုံးမေကွင်ချေရွာ မော်ရော်ဒီရေတက်စကန်ဌာနချုပ်မှာဖန်စီစစ်စင်းနေပြီးဇွန်လ22ရက်နေ့ညနေပိုင်းအချိန်ထိမိသားစုဝင်တွေနဲ့တွေ့ဆုံခွင့်မရရှိသေးတာကြောင့်စိုးရိမ်နေကြတယ်လို့မိသားစုဝင်တစ်ယောက်ကပြောပါရတယ်။ဇွန်လ27ရက်နေ့မှာကြာရောက်တဲ့နိုင်ငံတော်တိုင်းမိခင်တော်အောင်စန်းစစ်ကြီးရဲ့မွေးနေ့ကိုကွန်ပျူတာအနေနဲ့ပန်းတပိတ်လှူကြဖို့တော်လန်ရေးအသုတွေကတိုက်တွန်းပြောဆိုထားတဲ့အတွက်အဲ့ဒီနေ့ကပန်းပန်ထားသူတွေပန်းကိတ်ဆောင်ပြီးတွလာခဲ့သူတွေပန်းရောင်းသူတွေနဲ့ပန်းပြိုးပင်ဝေပေးသူတွေကို စတက်ကဖဲဆီးခဲ့ရာနိုင်ငံတော်အလွန်လူပေါင်း၃၉၀နီးပါးဖဲဆီးခံခဲ့ရပါတယ်။မွန်ပြည်နယ်ရေးမြို့နယ်တန်ဖြူဆက်မြို့သားကမော်လမြိုင်ရေးတဝဲအမှတ်၈ကားလမ်းမတရှိောက်မှာတော့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့ပြည်သူ့ကာကွယ်ရေးတပ် ပြည်ရပူပေါင်းတက်ဖွဲ့တွေကစစ်စေးမှုတွေကိုဇက်တိုက်ပြုတ်လာနေတယ်လို့ဒေတာခံတွေနဲ့ကာသမားတွေကပြောပါတယ်စစ်စေးမင်းမြတ်ရမှာလဲသွားရင်းလာရေးကိစ္စတွေနဲ့တွွာလာလို့ရှိရင်တတိနဲ့တွွာလာကြဖို့အဓိကပြောဆိုမင်းမြတ်လာဖြစ်တယ်လို့ကာသမားတွေကဆိုပါတယ် အမတ်ရှစ်ကားလမှာတရှိောက်မှာဂျိုလာ၁၆ရဲ့နေရအစားပြတော့ဒီနေ့အချိန်ထိနေတိုင်းစစ်စေးမှုတွေကိုလုတ်ပြီးစစ်ကောက်စီတက်သားတွေတွားလာမှုကိုစောင့်ကြည့်နေတယ်လို့အထူးစစ်ဆေးရေးတပ်ဖွဲ့ SOF ကလည်းထုတ်ပြန်ထားပါတယ်စစ်စေးမှုတွေပြုတ်လုတ်နေတဲ့အချိန်ခီးတဲ့အတွင်နဲ့ကားရီပေါ်မှာရဲဝင်းနဲ့လိုက်ပါစီးနေလာတဲ့စစ်ကောက်စီတက်သား၄ယောက်ကိုလည်းဖမ်းဆီးရမိထားပြတော့အေးအေးယူနိုင်ဖို့ဆောင်ရွက်နေတယ်လို့အဲ့ဒီထုတ်ပြန်ချက်ထဲမှာရေးသားထားပါတယ် မော်လမြိုင်ရေးတဝယ်အမတ်ရှိလမ်းမကြီးတလျှောက်သွားလာနေကြတဲ့ခီးသွားပြည်သူတွေကားတွေအနေနဲ့ KNL လေကရက်ခိုင်းတဲ့အခါမှာជីဖြူစွာရက်တန့်ပေးပြီးတော့အစစ်စေးခံဖို့ ကားရီမော်တော်ရင်ွေပေါ်မှာစစ်ကောင်စီတပ်နဲ့ပတ်သက်တဲ့လူဖြစ်စေ၊ရုပ်ဝတ္ထုပစ္စည်းတွေဖြစ်စေတင်ဆောင်လာမျိုးလုံးဝမလို့ကြဘူးခီးတွားပြစ်သူတွေအနေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အတူရင်းပေါ်မှာစီးနေလိုက်ပါတာမျိုးလည်းမလို့ကြဘူးနဲ့တခြားတိုင်းသားလက်နက်ကအဖွဲစည်းတွေရင်းတွေအနေနဲ့လည်းကြည်ဖြူစွာရက်တက်အစ်စ်စေးခံကြဖို့ KNL တဲ့မဟာ6တရည်29ကဂျွန်လ10ရက်နေ့လုံကထုတ်ပြန်ထားပါတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာခီးတော်ပီသူတွေကိုအကာအကွယ်ယူပြီးတော့တွာလာတာအင်အားဖြစ်တင်တာတွေကိုလှုပ်ဆောင်နေတဲ့အတွက်အခုလိုမျိုးအမိန့်ထုတ်ပြန်ရတာဖြစ်တယ်လို့ KNL ကဆိုပါတယ် KNL အနေနဲ့ထုတ်ပြန်ထားတဲ့အတိုင်းစစ်စည်းသွားမှာဖြစ်ပြီးအများပြည်သူအနေနဲ့တိတိကျကျလိုက်နာကြဖို့ ਨੇ လိုက်နာတာမျိုးမရှိဘဲတစုံတရာဖောက်ဖျက်ရင်တော့ဖြစ်ပေါ်လာနိုင်တဲ့ဘေးကိစ္စမျိုးကိုမစိုးတာဝန်ယူမှာမဟုတ်ဘူးလို့ထုတ်ပြန်ချက်တည်းမှာထည့်သွင်းဖော်ပြထားပါရဲ့ရှင်အခုဆက်ပြီးဒီပြင်ပေးဖို့ချက်တွေကိုနှားဆင်ရမှာပါစကိုင်းတိုင်းဒေသကြီးအင်းတော်မြို့နယ်ထဲမှာ ရက်သားတွေနေထိုင်တဲ့နေရာတွေကိုစစ်ကောင်စီလက်နက်ကြီးกองကလက်နက်ကြီးတွေနဲ့နေတံပိတ်ခတ်နေတာကြောင့်ထီကိတံရတာတွေရှိနေပါတယ်ဒီအကြောင်းကိုကျွန်တော်ကပဲဆက်ပြီးတော့ပြောပြပေးသွားမှာပါဇွန်လလဆန်းပိုင်းကစတင်ကအင်းတို့မြို့မှာထိုင်ချထားတဲ့စစ်ကောင်စီတပ်ခဲကနှစ်ပါကဲနီနဲ့အနီနန်းကရွာတွေဘက်ကနေတိုင်းလို့လလက်နက်ကြီးတွေနဲ့ပိတ်ခတ်နေတာဖြစ်ပါတယ်ပိတ်ခတ်မှုတွေတေသခံတုံအောင်ထီကိတံရရှိခဲ့တယ်လို့တေသခံမြို့သားတယောက်ကအခုလို့ပြောပါတယ် အင်ဂျင်လမ်းတကျုံမှာလည်းနောက်ဆက်ပေးရမယ့်ရော20နည်းနဲ့20နည်းကသူစားတာကြတော့ပေါ့။အဲဒီဆောင်တဲ့ကလမ်းဘောကကြလား။အဲဒါကရောအမြဲတမ်းရစီတဲ့၃ပိန်းတော့များတော့တော့ပြင်အောင်ရ။20နည်းရဲ့နေ့ကိုကျတော့ဟိုကဲနီရွာလေခဲကိုလေထုတ်ကြတာမျိုးဒီနည်းနဲ့ကလေးပြ။မြို့သမီးရနဲ့တဲ့ကလေးကတော့5နှစ်လောက်อยู่ပဲ။ပြင်းပြင်းထန်ထန်ထိခိုက်တဲ့ရသွားတာဖြစ်တဲ့အတွက်စိုးရင်ရတယ်လို့ဆိုပါရယ်။ကဲနီရွာကအသက်20ကြော်ဝယ်မြို့သမီးနဲ့ အဲ့တက်၅နှစ်အရွယ်ကလေးတစ်ယောက်ထိခိုက်ဒဏ်ရာရှိခဲ့တဲ့အပြင်တခြားရွာကအမျိုးသားတစ်ယောက်လည်းထိမှန်ဒဏ်ရာရှိခဲ့ပါဗျာအဲ့ဒါပြန်ပို့လိုက်လို့ပေါ့အခြေအနေကဘယ်လိုပါလဲဒီနေ့အတွေ့အကြုံကတော့ပတ်သက်နေပို့လိုက်ဒီအဲ့လိုရှမ်းကနေရောက်လာတဲ့လူကအဲ့လိုပဲနော်လဲ့နေကြီးကလည်းနှစ်ပတ်ရွာပဲကူဇူလာ၂၁ရက်နေ့ညနေ၆နာရီအချိန်လောက်မှာလဲ့နေကြီးနဲ့ရန်တဲ့ပြစ်ခတ်တာကြောင့်နှစ်ပတ်လန်းစုံဤမှာကြားရောက်ပေါက်ကွဲခဲ့ပြီးပင်ဝဲရွာက၃မိန်းပေါင်းတဲ့အသက်၄၀ကျော်အရွယ် အမျိုးသားကြောဝမ်းမိုက်မှာထိမဲ့ဒန်ရန်ရသွားပါတယ်။ဒါအပြင်ဇွန်လ20ရက်နေ့မှာလေစစ်ကောင်စီတက်ဘက်ကနှစ်ပါရွာဘက်ကအချောင်းမဲ့လက်နက်ကြီးနဲ့ဆက်လက်ပြစ်ခတ်ခဲ့လို့ကန်နီရွာနီးမှာရှိတဲ့လေကွက်ထဲကိုကြားပေါက်ွဲခဲ့ပြီးလယ်ထဲမှာရှိတဲ့၅နှစ်ရွယ်ကလေးတစ်ယောက် ਨੇ အသက်25နှစ်ကျော်အရွယ်မိခင်တစ်ယောက်ထိခိုက်ခဲ့ပါဗျ။အင်းတော်မြို့ထဲမှာတိုက်ပွဲဖြစ်ပွားနေတာမျိုးမဟုတ်ဘဲနေတိုင်းလို့လို့လက်နက်ကြီးလက်နက်ငယ်တွေနဲ့နေတိုင်းပြစ်ခတ်နေတယ်လို့ဆိုပါတယ်။ဒေသခံတွေကတော့ တိုက်ပွဲတွေဖြစ်လာမှာကိုစိုးရိမ်နေကြပါတယ်။အင်းတော်မြို့နယ်ကိုစစ်ကောင်စီကစီအုပ်ချုပ်ရေးကြီးအင်အားထားတာဖြစ်ပြီးည6နာရီကနေမနက်6နာရီအတွင်းဖျက်တမ်းတွာနောက်ခွေမရှိပါဘူး။ဒီလိုမျိုးအင်းတော်မြို့တည်းဖျက်တမ်းတွာနောက်ခွေမရှိတဲ့အခြေအနေတွေကြောင့်လည်းအဝေးပြေးသွားနေတဲ့ခီးတက်တင်ကားကြီးတွေကနှပါလမ်းဆုံမှာပဲညအိမ်နာနေကြရတယ်လို့ဒေသခံတွေကဆိုပါတယ်။ ဒီနေ့ရဲ့တင်းစည်းစဉ်ကိုဒီမှာပဲရက်နာမှာဖြစ်ပါတယ်။တိုင်းသားဒေသတွေထဲကအဖြစ်အပျက်တွေနဲ့ဆက်ဆက်တဲ့သတင်းတွေကိုသတင်းနဲ့မီဒီယာကွင့်ရဲ့ဝိုင်းတော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။သတင်းနဲ့မီဒီယာကွင့်ရဲ့သတင်းဌာနရဲ့ဖော့ကတ်စတိုလင်းချက်တွေကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချက်မြင့်ကြပါစေ။